Hello everyone, welcome to our NDDC online teaching class. My name is Aye Aye Hnin. I am one of Myanmar teachers at NDDC department in Poundaw School. Today, I'm going to teach year 5 students. နှစ်တင်မဲ့ကောင်းစင်တွေကနန်းအစုဆိုတဲ့ကောင်းစင်လေးဖြစ်တယ်နန်းအစုမှာဆိုရင်အမျိုးအစားသုံးမျိုးရှိတယ်ပထမတစ်မျိုးကနန်းစားတတိယတစ်မျိုးကကရိယာနန်းဖြစ်တယ်ဒီမျိုးအစားသုံးမျိုးထဲမှာဆင်မကကရိယာနန်းလို့ခေါ်တဲ့ဒီကောင်းစင်လေးကိုသင်သွားမှာဖြစ်တယ်ဟုတ်ပြီကရိယာနန်းရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ကရိယာရဲ့ရှေ့မှာပေါ့နော်အထည့်ပြီးတော့ပဲဖြစ်စေတဲ့ကရိယာရဲ့နောက်မှာချင်
ကရိယာနဲ့ပြုလုပ်နိုင်တယ်ဟုတ်ပြီဒီကောင်းစင်လေးကိုမသင်ခင်မဆရာမကတောင်းသူပြီးတော့ကိုမေးစရာလေးရှိတယ်နန်းဆိုတာကဘာလဲကရိယာဆိုတာကဘာလဲမိန်းကလေးနှစ်ခုကိုစဉ်းစားကြည့်အောင် ယူခြင်းဖြစ်ခြင်းကတိရှိခြင်းလို့ခေါ်တယ်ကတိရာစကားလုံးတွေပေါ့နော်အတုံးနံဖြစ်အတုံးပြမယ်ဆိုရင်ပေါ့နော်တွဲဆက်ပေးရမယ်စကားလုံးတွေကိုဆီယမတို့လေ့လာကြည့်အောင်ဟုတ်ပြီဥပမာဆီယမကဒီမှာရေးပေးထားတယ်စားစရာလာယူပါဟုတ်ပြီနော်အဲ့ဒီမှာဆီယမတို့စားဆိုတဲ့စကားလုံးကမင်းတို့လည်းတည်ပြီးသားကတိရာဟုတ်ပြီဆီယမအဲ့နောက်မှာဆရာဆိုတဲ့စကားလုံးလေးနဲ့တွဲလိုက်တယ်အဲ့မှာစားစရာလို့ ဖြစ်သွားတယ်ပေါ့နော်အဲ့မှာစားစရာဖြစ်လို့ဆိုအဲ့စကားလုံးလေးကကရိယာနံဖြစ်ဆီယမကပြောင်းလဲလိုက်တယ်ကဲဟုတ်ပြီအဲ့ဒါဆိုဆက်ကြည့်မယ်နော်ဆီယမကဒီမဲ့ကရိယာလို့ခေါ်တဲ့စကားလုံးလေးကိုဆီယမကခြာရေးပေးထားတယ်သူကကရိယာကဆီယမတို့အခုသင်ခန်းစာပေါ့နော်ခေါင်းစဉ်ကကရိယာနံခေါင်းစဉ်ဖြစ်တဲ့အတွက်ကြောင့်မလို့အတိတ်ပဲဦးသွားကြည့်မယ်အဲ့ဒီကရိယာဆိုတဲ့စကားလုံးလေးရဲ့ရှေ့
ဟုတ်ပြီအဲ့ဒါဆိုရင်ဒီစကလုံးလေးကကရိယာနာမ်ဖြစ်သွားတယ်ပေါ့နော်ဟုတ်ပြီအဲ့ဒီအဘဲဖြစ်ဖြစ်ပေါ့နော်ချင်းမှုချက်ဖွဲ့စရာဖို့ရန်ရေးဆိုတဲ့စကလုံးလေးထည့်လိုက်မယ်အဲ့ဆိုရင်ချင်းဆိုတဲ့စကလုံးလေးနဲ့ထည့်လိုက်မယ်သွားခြင်းသွားပေါင်းချင်းသွားခြင်းအဲအဲ့ဒီမှာဒီစကလုံးလေးကကရိယာနာမ်ဖြစ်သွားတယ်ဟုတ်ပြီနော်နောက်တစ်ခုလုံဆိုတဲ့စကလုံးလေးလုံဆိုတဲ
ဟုတ်ကဲ့ဒီနေ့ကျွန်တော်တို့ကလည်းဒီအချောင်းကလေးတွေကိုပြောပြချင်တာပါတယ်ဟင်သူ့ကိုယ်တည်းကျွေးထားတယ်တဲ့လောင်ကျိုင်တွေကပေါ့နော်စားစရာတွေကိုများသူ့မကြိုက်လို့များလားဆိုပြီးတော့ပြောထားတယ်ဟုတ်ပြီဒီစားကြောင်းနှစ်ကြောင်းပါဆိုလို့ရှင်ဆီယမ်မတို့ကလေးရနဲ့ရှာကြည့်အောင်အဲ့ဒီမှာခြေခွဲစရာဆိုတဲ့စကားလုံးတွေ့တယ်မဟုတ်ရောပါရှိလဲဆိုရင်စားစရာဆိုတဲ့စကားလုံးကိုတွေ့တယ်ဆက်ပ
ပြောရွှင်မှုအတွက်တူတွင်းနေမယ်ထင်ပါရဲ့တူအတွင်းတွေကိုတည်ကျင်လိုက်တာဆိုပြီးပြောထားတယ်ပေါ့နော်အဲ့မှာဆရာမတို့ရှာကြည့်မယ်ဆိုရင်အခြားဆိုတဲ့စကားလုံးလေးတွေ့တယ်ပြီးလို့ရှိရင်ဘာတွေ့လဲဆိုရင်ပြောရွှင်မှုဆိုတဲ့စကားလုံးလေးတွေ့တယ်
Okay, now so the child, but good as we, a twist or day, second only will do yame. Yame, no, and as we. Okay, as we include the Sama Shin Yadorabono, the Koreaness, who the thing as Aliwo, Nale Melu Yongji, Nale as we, leading a wood what I am. This is my lesson. I hope you will enjoy my lesson. See you next time. Bye bye.